ကျွန်တော်လဲလို့ဗောနော်ဒီအချိန်ဆိုလောက်တာလုံးဝပါသွားရဲ့ရက်လိုက်ရတဲ့အချိန်ဒီမှာကျွန်တော်ကတော့ဟိုအိမ်ထဲမှာတက်တက်မြောင်နေပါတယ်ဒါပေမဲ့အဲ့လိုဗောဟိုဒါဆိုရင်ဒါဂျင်ဆော့တဲ့အချိန်ရှိတယ်နောက်ဆန်နဲ့ပတ်သက်ပြီးကျွန်တော်ပွဲုံသွားတဲ့ကိစ္စရဲ့ရှိတယ်ပြီးတော့ဗောနော်အလုပ်ကိစ္စလေးရှိတော့လေအဖြစ်မနေထွက်ရတာဗောနော်ဒါပေမဲ့တက်နိုင်တမညာတော့အိမ်မှာနေရဲ့အဲ့အိမ်ရဲ့ဒီဂျင်ရဲ့ဒါတလောက်ပဲအခုလောဆိုသွားဖြစ်နေပါတယ်ဟုတ်အစားတော့လေဟိုအရင်အတိုင်းမှာပဲဟိုဒီတွက်တော့ဟိုအထူးတလဲကြီးကျွန်တော်မပြင်စင်တာဟိုဒါပေမဲ့ကိုခံအားကောင်းနေတယ်အာကျမ်းမောင်နေရပေါ့နော်ကျမ်းမောင်နေပြည့်ခါကျကျွန်တော်ဟိုအပြင်စာလေးရှောင်းတယ်အပြင်စာလေးရှောင်းတယ်အာဟိုအိမ်မှာပဲကိုယ်စားပြစ်တာများတယ်ပေါ့ပြီးတော့ဒီဂျင်လဲဆောင်နေရဆိုတော့ဂျင်တွက်လဲအားရှိတဲ့ဟာလေးစားတယ်အဲ့ထက်မှာပဲဒီကိုခံအားအတွက်ကောင်းတဲ့အဟာရတွေပါသွားပြီဆိုတော့တိတ်အထူးတလဲပြင်ဆင်တာတော့မရှိပါဘူး။စိုးရိမ်စရာမရှိအောင်ပေါ့နော်အခုချိန်ဒီမှာဟိုစိုးရိမ်စရာတော့ရှိလာပြီပေါ့ဒါဟိုမြန်မာနိုင်ငံတနိုင်ငံလုံးနဲ့ကြည့်မယ်ဆိုရင်ဒါမဲ့လည်းထပ်ပြီးတော့မပြန့်ဘွားအောင်အကုန်လုံးကကိုကိုထင်းထင်းထင်းနေကြရင်တော့အကောင်းဆုံးပဲထင်တယ်။ဒါကျွန်တော်လည်းထင်းထင်းနေရမယ်ဘာသူမဆိုလဲဟိုထင်းထင်းထင်းနေရမယ်ဒါမှလည်းဟိုကိုတိုင်းပြည်အတွက်ပေါ့နော်ကိုအတွက်နဲ့ဟိုချားလူယောဂါတွေကိုပြီးတော့ဒုက္ခမရအောင်ကိုကိုယ်တိုင်စင်ကြမဖြစ်မှာဟုတ်အဲ့တော့ဒီလက်တွေစင်ကြအောင်တန်ရှင်းအောင်နေမယ်ပြီးတော့မလိုအပ်အပြစ်မထွက်ဘူးပြီးတဲ့ခါကျတော့ဗောနော်အဆသာအရာရာပေါ့ချင်းချင်းချင်းနေမယ်ပြီးတော့အိမ်မှာဆိုရင်ဟိုတက်ကြီးရွယ်ရွယ်ရှိမယ်ခလေးတငယ်ရှိမယ်ဆိုပို့ပြီးတော့ view site တင်နေထင်တယ်ပြီးတော့ဒီချိန်မှာဒီအိမ်သွားလဲရရပါတယ်ဗောနော်အဲ့ဒါလည်းအထူးတည်းဟို view site ကိုလိုလိမ့်မယ်ထင်တယ်ဟုတ်ကျွန်တော်တို့ဒါအီတလီနိုင်ငံလားအီတလီနိုင်ငံတော်တော်ချင်းနေဆိုရယ်ဒါကျွန်တော်လည်း Facebook ကနေတွေ့ရဆိုတော့လေဟိုစိတ်လည်းမကောင်းဘူးဗောနော်ဟိုအဲ့လိုဟိုတကယ်တမ်းတွေးနေတော့ကြောက်စရာလေအဲ့လိုမျိုးဒါကိုယ်နိုင်ငံမှာဖြစ်လာခဲ့ရောဆိုအတွေ့ဘယ်တော့ဟိုကဘာပေါ်မှာဒါအင်အားကြီးတဲ့နိုင်ငံတကယ်ဟိုဝေးကြီးပြည်စုံတဲ့နိုင်ငံကြီးမှာသူတို့ဖြစ်သွားရဲဆိုတော့ကိုယ်နိုင်ငံမှာများဖြစ်လာခဲ့ရောဆိုတဲ့အတွေ့မျိုးရရှိရယ်ဒါမဲ့လေဟိုအဲ့လောက်ထိလည်းဟိုအခြေအနေမဆိုးလောက်ပါဘူးပေါ့နော်ကိုရီးယားကဟိုကိုရီးနိုင်ငံအနေနဲ့လည်းအဲ့လိုတွေးထားလည်းရှိရပေါ့နော်အဲ့လိုသူများနိုင်ငံဖြစ်နေရမြင်တော့စိတ်လည်းမကောင်းဘူးဟိုလိုကိုရီးနိုင်ငံမှာအဲ့လိုဖြစ်လာခဲ့ရောဆိုတော့အတွေးလေးဟိုစိုးရိမ်စရာလေးတော့လည်းရှိပါတယ်ဟုတ်ဟုတ်အဓိကတော့ဒီယောဂပိုးကြီးကဘယ်လောက်အခြေအနေတွေသွားမယ်မသိသေးဘူးဆိုတော့ကျွန်တော်တို့အပါဝင်အကုန်လုံးလည်းအလုပ်ပြတ်ကြလိမ့်မယ်အဓိကပေါ့နော်ကျွန်တော်တို့ဒါတနေ့လုံးမှာတနေ့စားရတဲ့ကျွန်တော်တို့ရဲ့ပိတ်သက်တွေရှိမယ်ဟိုသူတို့တွေလည်းတကယ်လည်းစိတ်မကောင်းဘူးဟိုသူတို့အနေနဲ့လည်းဒါဟိုအာမညင်နေပေါ့เนาะဒါကဘာလုံးနဲ့ဖြစ်တာဆိုတော့လေဒါဆက်ပြီးတော့ဟိုရင်ဆိုင်ရမှာပေါ့เนาะအကောင်းဆုံးအခြေအနေဖြစ်လာဖို့ပဲကျွန်တော်မျှော်လင့်ပါတယ်အဓိကတော့တကူရတန်ရှင်းမှုရှိပါလက်အကိုပုံမှန်စေးပါတက်မှတ်ရှင်းနေပါမလိုအပ်ဘူးဆိုရင်တော့အပြင်မထွက်ပါနဲ့ပေါ့เนาะလိုအပ်တဲ့ခါအပြင်ထွက်တဲ့ခါကျတော့လေကိုဟိုတက်မှတ်ရှင်းနေပေါ့เนาะထွက်တာအကောင်းဆုံးပါပဲပြေခါကြတော့အဓိကကြမ်းမာရီကို Q ဆိုက်ကြပါလို့ဟုတ်